เนาะหนูได้แม่เอ้บ่าเอ้บ่าได้แม่ได้แม่เนาะมิมิเนาะได้แม่เนาะเอ้ဟုတ်เด้นูโอกลีเมหนูได้ผู้ไอ้นี่แลเนี่ยตูหนูได้ดามาลูกพี่หนูย้ายแม่กว่าเด้นูพี่ได้มาได้มาได้มามิมิได้มาได้มางูยาวงูยาวเนาะได้มาเนาะได้มาเนาะเอ้หนูสุนะยังแท้ๆหนูได้นี่แท้ไม่แท้นูนูได้แม่นูนูได้แม่เนาะนูนูได้แม่เอ้บ่าเอ้บ่าได้แม่ได้แม่เนาะมีมีเนาะนูได้นี่แท้ไม่แท้ใช่ป่ะเอ้ชื่อก็บ่าลงนี่จ้ะแหละบ่าลงมาบ่าลงลูกบ่าลงมาแล้วแหละชื่อจิม้าคลีโอนูได้เนี่ยบ่าลงบ่าลงย้ายนี่จ้ะแหละอ๋อนี่นูได้จริงไอ้แน่ဝင်ได้ป่ะล่ะบ่าลงอเปียนแล้วมาถั่วพี่นูได้เนี่ยแหละนูได้จริงไอ้แน่ตั้วเนี่ยอเปียนมาถั่วได้เนาะงาတော့จี้มาวิดีโอก็ย้ายตามมาอื้อใช่ป่ะแล้วคุณน้องเงงๆนี่ชื่อดีอ่ะเลยตู่โน้ซ่าไอ้เฉยไอ้แน่พี่ไอ้นี่พี่จะมาตัดหามาบ่ไอ้บ่าไอ้บ่าไอ้บ่ามิมิโน้ได้มั้ยเนาะมิมิเนาะไอ้บ่าโน้ได้มั้ยโน้ได้มั้ยไอ้มูนโน้ได้มั้ยโน้ได้มั้ยโน้ได้มั้ยแท้ๆไปซ้อมซะเฮ้คุณมาจิ๊ดกะเล่เมียตู่กะเล่โน้ได้เนี่ยอ๋อหูกองเนี่ยออกกะบิโอย้ายไปแล้วนอกแช่เนี่ยงารู้ตั๊กกุญีอ่ะเอ๊ะตั๊กมั้ยลิยะอกูพ่อมาเลยกะเล่เมียเลยตุ๊กะเล่โน้ต่ายเนี่ยเอาลูกเนี่ยก็บิโอย้ายไปแล้วนอกชั้นเนี่ยอะญาติมาตรุตั้วกุญญีอ่ะเอ๊ะงาแลเอ้าอมีนะกว่าล่ะตั้วกุญญีเอาล่ะมาเลยมาเลยกะเล่โหเลยเอซิโน้ต่ายถ่าไล่อะมาตรุก็ไปถ่าแม่เนาะเอ๊ะได้มั้ยได้มั้ยโน้ต่ายมั้ยเนาะมิมิเนาะโน้ต่ายมั้ยเฮ้ยๆๆๆๆอ่าชื่ออ่ะเป้พ่อมากะเล่เมียโน้ต่ายเนี่ยบิโอย้ายเนี่ยเพ่ๆๆเผ่าดิพี่น้องกองนี่ไม่เช็ดอูล่ะกว่าเอาเช่ามาเลยเปียไอ้แม่โหกลิ้งเมยเราตูเราไม่เช็ดลูกแล้ําเปลี่ยนทั่วไปโน้ตได้นะจนเราก็มาลุเช่ามาเลยพี่ป่ะชินโนะไงๆตรงอ่ะชินโนะเนี่ยอเมนโน้ซ้อกแก่อ่ะเว้ยชินโนะเมยอ่ะอฉาเนี่ยก็อะคนละမျိုးบิโอย่าชินโนะใจมาล่ะဟုတ်တယ်ဟုတ်တယ်ชินโนะเราใจจําหมดจม้าอเมนคลิ้งไม่ลงๆๆคันซ้าเนี่ยอ่ะชินโนะมาเลยลิอเมนอม่าเนี่ยชื่ออ่ะเว้ยดีกว่าไม่โน้ตได้ตาชินโนะอ่ะไม่กุญญีแยกเปลี่ยนบิโอย้ายไปแล้วหนောက်แช่เนี่ยชินโนะเนี่ยไอ้หลอกว่าย้ายฉินเนี่ยป่ะลิย่าเลยဒီမှာကြည့်ကြပါကောင်မလေးကလေသူကလေးနိုးစာလို့နိုးတိုင်နေအောင်လေဘူးလို့ချလိုက်တဲ့နေရာပါကြည့်ကြပါကြည့်ကြပါဒီလူတွေတွေ့ရင်လေရှောင်ရအောင်လို့ကျွန်မရိုက်ပြီးတော့တင်ပေးရပါရှင်ကြည့်ကြပါကြည့်ကြပါဒီမှာဒီမျက်နှာရှင်တို့ရဲ့လက်တွေဖက်ခုမှကာမနေနဲ့ပါရှင်ကြည့်ကြပါကြည့်ကြပါဒီနေရာပါရှင်လမ်းမတွေ့လို့ရှင်လေရှောင်ရအောင်လို့ဘီကိုရိုက်ပေးရပါရှင်မလုပ်ပါနဲ့တောင်းမပါနဲ့မလုပ်ပါနဲ့ဗီဒီယိုမြဲပါနဲ့တော့တောင်းမပါနဲ့ဟိုမရိုက်ပါနဲ့တော့တောင်းမပါနဲ့ပါနဲ့ညီမတို့ကောင်းနေရှိနေလို့ငါတို့အချားရောက်ကြလေးပါနာမည်ပြက်နေရကွာဒီမှာဒီဗီဒီယိုလေးလိုင်းမော်တင်ပေးပါชินโนเนี่ยบล็อกออกแตจ่าเลยสัวตะกะบาลงติอย่างลูกไม่รู้ป่ะเนี่ยเปียไอ้วิดีโอไลน์มันไม่ตินมาเนี่ยเปียจนเราต้องมาเลยจนเรานอกก็อะลุไม่รู้ด้วยว่ะไอ้วิดีโอเผ็ดไปว่ะไลน์มันไม่ตินมาเนี่ยเปียจนเราวัวเป็ดตัวมาป่ะฮะญาติคลิปโน้ตตัดพี่บีล่ะคลิปอ่ะงูดําไม่จ่าเราไอ้วาบีล่ะหอดเด้กูเนี่ยคุณน่ะคลิปอ่ะโน้ตซ่าลูกสุดิอะตีนโกเนี่ยดิอะกูก็โน้ตตัดไล่ต่อไอ้ตัวบีเจซูอายติมาเลยเนาะอม่าโหก็เลยเจซูอายติมาเลยเนาะมาๆอม่าကျွန်တော်အမအကိုတောင်းမှန်ပါလေဗျာအမပြော့ပြီးပါအမတို့ကကျွန်တော်တို့ဗီဒီယိုခိုးရိုက်ပြီးတော့ဟာကျွန်တော်တို့နိုးတိုက်တဲ့အချိန်ဗီဒီယိုရိုက်တာပါဆိုပြီးလိုင်းမတင်ပါနဲ့တို့ရိုက်တာအဲ့ဗီဒီယိုဖျက်ခိုင်းပြီးပါဗျာကျွန်တော်တို့နောက်ကအဲ့လိုမလုပ်တော့ပါတောင်းမှန်ပါလေဗျာတောင်းမှန်ပါလေဗျာဟုတ်ကဲ့ wine shop ဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site တခုဖြစ်ပါတယ် wine shop မှာဆိုရင်ဘယ်မှမဆော့လို့မရတဲ့ mobile legend ambient ပွဲတွေကိုဆော့လို့ရပါတယ်ဒါအပြင်တခြားဆော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချသာဆော့ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site တခုအနေနဲ့ကြေညာပေးတာမျိုးစိတ်မထိန်နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတခါတည်းမဆော့ကြဘူးတိုက်တွန်းခြင်းပါတယ် wine shop နဲ့လက်တွဲပြီးဆော့ကစားခြင်းသူများ promo code two wines ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရယူလို့ရတယ်ခင်ဗျဟုတ်ကဲ့ wine shop မှာစပြီးဆော့ကစားတော့မယ်ဆိုရင် telegram group ကို join ပြရမှာဖြစ်ပါတယ် telegram group ရဲ့ link ကိုကျွန်တော်အခုဒီ video တင်ထားတဲ့ caption ရဲ့အောက်မှာ link လေးချပေးထားပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ telegram group ကို join ပေးထားပါအောင်ခင်ဗျနောက်တဲ့အရေးကြီးဆုံးတစ်ခုက wine shop မှာဘောနိုဘက်လောင်းတဲ့အချိန် promo code နေရာမှာ two wines ကိုသုံးရင်တရားရာခိုင်နှုန်းဘောနဲ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်မပြန်ဖြန်ခိုင်းလိုက်ပါမယ်ရှင်တို့ကလည်းတခုပြောချင်တာကနောက်ခါဒါမျိုးလုပ်ရတယ်ကိုထပ်မလုပ်ပါနဲ့တော့တကယ်လို့လုံးမယ်ဆိုရင်လည်းရှင်တို့မှာအမေတွေအမတွေညီမတွေရှိတယ်အဲ့တော့ကိုချင်းစာပါဟုတ်ကဲ့ပါဗျာနောက်ခါအဲ့လိုလုပ်ရမျိုးကျွန်တော်မလုပ်တော့ပါဘူးဗျတောင်းပါမယ်နော်ဗီဒီယိုမတင်ပါနဲ့တော့မှကျွန်တော်တောင်းပါမယ်အမောက်လည်းကျွန်တော်တောင်းပါမယ်နောက်ခါအဲ့လိုမလုပ်တော့ပါတောင်းဟုတ်တယ်ကွာတကယ်ကြီးငါတို့တော်တော်မားသွားတယ်ကွာမလို့ငယ်ငယ်တော့လည်းငါတို့အမေနှိုးဆိုးခဲ့တာပဲအဲ့ချိန်တခြားတယောက်ကငါတို့အမေနှိုးဆိုးနေတာကိုဗီဒီယိုရိုက်ရင်ငါတို့လည်းကြိုက်မှာမဟုတ်ဘူးကွာအေးကွာငါတို့တော်တော်လွန်သွားတယ်ကွာအေးကွာနောက်ခါကျရင်ငါတို့ဘာပဲလုပ်လို့ကွာကိုချင်းစာစီထားကြမယ်ကိုချင်းစာစီသာရှိနေမယ်ဆိုရင်ငါတို့ဘယ်အမှားမှလုံးမမှာမဟုတ်ဘူးကွာအေးဟုတ်ပါတယ်ငါလည်းစင်ကြင်နေတော့ပါတော်ရပါ